ဒီဗီဒီယိုထဲမှာမန်းရွှေစက်တော်လို့လူတော်တော်များများသိကြတဲ့ရွှေစက်တော်ဖះနဲ့ဖះပွဲတော်ကစိတ်ဝင်စားစရာအကြောင်းတွေကိုပြသပေးသွားမှာဖြစ်ပါတယ်။လူသိနေတဲ့ရွှေစက်တော်ဖះရဲ့ပထမအောင်မြင်ပွဲတော်ကာလမှာစီးနေတဲ့ရေတွေကိုဆယ်နဲ့ထိန်းပြီးဖះပွဲကျင်းပလို့ရအောင်စီမံထားတဲ့ရွှေစက်တော်ဖះပွဲ။တောင်ပီလာဆရာတော်ရှာဖွေတွေ့ရှိခဲ့တဲ့မြတ်စွာဘုရားရှင်ရဲ့ငယ်ဘက်ခြေတော်ရာနတ်စုံ။ငယ်ဘဝကိုတတိယစီတဲ့မန်းချောင်းဘေးကဝါရဲလေးညာမုတ်မျိုးစုံနဲ့တော်ရင်သားတွေကိုတနေရာထဲမှာညီဆန်းလို့ရတဲ့အခါတော့ဘာနဲ့မှမလဲနိုင်ပါဘူး။လုံးဝမထင်မှတ်ထားလောက်အောင်ကောင်းသွားတာတော့ဘန်းနေ ဆောင်ဖျားရှင်ရဲ့ဒါခြေတော်ရဲ့အပေါ်မှာဒါတည်ထားတာပေါ့နော်အခုကျွန်တော်တို့ခုမြင်ခဲ့ရတာကတော့မြတ်စွာဘုရားရှင်ရဲ့ခြေတော်ရာတစ်ခုဖြစ်တယ်အောက်ဆက်တော်ရာလို့လည်းခေါ်တဲ့ခြေတော်ရာတစ်ခုကိုကျွန်တော်ခုမြင်ခဲ့ရတာပဲဖြစ်ပါတယ်တလပိုင်းကနေပြီးတော့ဒီလပိုင်းပေါ့နော်ပစ္စံတရက်နေ့အထိဆိုရင်ဒီအောက်ဆက်တော်ရာကိုဖွင့်ပေးရတယ်ပစ္စံတရက်နေ့နောက်ပိုင်းမှာဆိုလို့ရှိရင်အပေါ်ကြည့်လိုက်ပါပေါ်မှာဒါမကွေးမြတ်တော်ဇေဒီရော်ရဲ့ပုံစံတူကိုပေါ်မှာတည်ထားကိုဝယ်ထားတယ်21ရက်နေ့ပေါ့နော်သူကပိတ်ပွဲနေ့ရောက်ပြီဆိုလို့ရှိရင်ဒီဇေဒီတော်ကြီးကိုအပေါ်ကနေပြီးတော့အောက်ကိုပြန်ပိတ်ချလိုက်ဒီမှာခိုင်းနေရှိတယ်ဘာလို့ဆိုလိုတာလဲဆိုတော့တစ်နှစ်ပတ်လုံးမှာဒီ3-4လလောက်ကိုတော့အောက်ဆက်တော်ရအောင်ဒီကိုပိတ်ပြီးတော့ဖူးတယ်ကျန်တဲ့အချိန်လေးမှာဆိုလို့ရှိရင်တော့ငကားမင်းနဲ့တကွာငကားတွေကိုပိတ်ပြီးတော့ဖူးတယ်ဆိုပြီးတော့ဒါဆိုယိုစကားရှိကြတယ်ဒါကတော့ကျွန်တော်အောက်ဆက်တော်ရရဲ့တိတဲ့အကြောင်းအရာလေးတွေအချို့ကိုသင်ဆက်ပေးတာပဲဖြစ်ပါကြအခြားရေးဆက်သွားကြည့်အောင်ရွှေစက်တော်ဖះမှာဆိုရင်ဒီနေရာတော့ဒါပထမဦးဆုံးအောင်မြင်လို့ခေါ်တယ်ဗျဒီနေရာကိုဘယ်လိုခေါ်လဲဆိုတော့နှစ်ကျိတ်ရှစ်သူဖះလို့လည်းခေါ်တယ်ဘာလို့နှစ်ကျိတ်ရှစ်သူဖះလို့ခေါ်လဲဆိုတော့ဒီဇေဒီတော်တွေပေါ့နော်ဒီဇေဒီတော်တွေကရှေ့နောက်တောင်မြောက်မှာဘယ်ဘက်ကနေပဲရည်ရည်သူက28သူရှိတယ်အဲ့ဒါအစွဲပြုပြီးနှစ်ကျိတ်ရှစ်သူဖះလို့ခေါ်တယ်နောက်ပြီးတော့ဒီဇေဒီတော်တွေအားလုံးကအားလုံးပေါင်းဆိုလို့ရှိရင်381သူရှိတယ်2013-14လောက်မှာပထမဆရာတော်ကနေပြီးတော့ဒါပြန်ပြီးတော့အားလုံးကိုပြန်ပြီးတော့တည်ထားကိုယ်ပဲပြန်ပြီးတော့ပြန်ပြင်တဲ့ထီတော်တွေအကုန်ပြန်တင်လာတယ်အခုကတော့ဒါနှစ်တွေလဲကြာလာပြီဆိုတော့အနည်းငယ်တော့ဂျူရင်းပြည့်စုံမှုတွေဒါဖြစ်နေပြီပေါ့နော်ဒါတွေကိုပြန်ပြီးတော့ပြုပြင်ထိန်းသိမ်းနိုင်မယ်ဆိုတော့ကောင်းတာပေါ့ဗျအခုတော့ဖျားဖူးလိုက်အောင်တဲ့လေကတော့ဒါမနစ်က2022ခုနှစ်နှစ်လပိုင်းမှာဖွင့်တယ်လို့ရေးထားတယ်ပေါ့နော်အဲကျွန်တော်ရှိစက်တော့မရောက်တာဆိုလို့ရှိရင်တော့5နဲ့6နဲ့လောက်ရှိအဲ့ဒီအတွဲမှာအများကြီးကိုပြောင်းလဲပါဘုရားကြည့်ပါလှလိုက်တယ်ဒါမျိုးရှော့ကတော့ဒါအရင်တော့က drone shot နဲ့ကြာမှမြင်ရမယ့်အကွက်တွေပေါ့အခုကတော့ဓာတ်လေကာပြီးသွားတော့ရန်နေပြီးတစ်ခါရေးဖူးလို့ရပါတယ်ဒီခေါက်ကတော့ကျွန်တော်လဲမကွေးကိုကဲကွေးနဲ့ project တစ်ခုလာရိုက်ရင်းနဲ့ရွှေစက်တော်ကိုမထင်မှာပဲနဲ့ရောက်လာတာပေါ့နော်အခုကနှစ်လပိုင်းပဲရှိသေးလို့နဲ့တူပါတယ်ဥမာတဲเจ้าနေတော့အိတ်အများကြီးမပြည့်သေးဘူးဈေးဆိုင်တွေပါဆိုလဲအရင်အများကြီးမစုံသေးဘူးပါဗျာကျွန်တော်တို့အရင်တော့လုံခဲ့တဲ့5နဲ့6နဲ့ကလာခဲ့ရတယ်လို့မျိုးဟိုအရင်စီစီကာကဖြစ်မနေဘူးအခုလောလောဆယ်နှစ်လပိုင်းပဲရှိသေးလို့နဲ့တူပါတယ်ရွှေစက်တော်ဖះကိုလာတဲ့အချိန်မှာအဓိကဘာလို့လွမ်းရလဲဆိုတော့ကျွန်တော်ငယ်တော့ပါနော်ရွှေစက်တော်ဖះကိုလာလို့ရှိရင်တော်တော်ခက်ခဲလာရတယ်ကားလန်းလေးဆိုလဲကျဉ်းကျဉ်းလေးတွေအခုဆိုကားလန်းနေအကျယ်ကြီးဖြစ်သွားပြီလုံးဝမပြောင်းလဲတာတော့ဒီဝါးတဲ့လေးတွေပဲကျောင်းငယ်ငယ်တုန်းကလည်းဒီဒီဇိုင်းပဲဒီပုံစံပဲအခုလည်းဒီဒီဇိုင်းပဲဒီပုံစံပဲနောက်ပြီးတော့တသူစီးနေတဲ့စမ်းချောင်းလေးတွေဒါမန်းချောင်းပေါ့နော်မန်းချောင်းကနေတသူစီးနေတဲ့ရေတန်လေးတွေကြားရတယ်ပြီးလို့ရှိရင်ရေကလုံးဝကြီးပြီးတော့စိမ့်နေတာရေရမ်းကူးကျင်တယ်ဒါပေမဲ့ဒီတစ်ခါကတော့ဘလို့မှအခုအချိန်မရတော့ဘူးကျွန်တော်အခွေးမှပြန်ပြီးတော့ရိုက်ကွေးကိစ္စမပြီးသေးဘူးမပြီးသေးတဲ့အတွက်ကျွန်တော်ပြန်ကိုပြန်ရအောင်မယ်အဲ့တော့ Thor စီပြန်လိုက်ရပြီမဲ့ကျွန်တော်ရဲ့ညီကိုမောင်နှမတွေကတော့အေးစစ်စစ်အချိန်ယူပြီးတော့တရက်တန်ဒီနေ့တန်ဒီအချိန်ယူလာခဲ့ပြီးတော့ဖျားလဲဖူးရင်အပန်းလဲဖြစ်ရင်လည်းငယ်ဘွားအမတ်တရလေးကိုပြန်ပြန်အောင်ပေးလို့ရပါတယ်ဗျစီတူအောင်ပါ